ကိုတယောက်တည်းဆွေးပြီးအချစ်ချင်းချစ်ခံပြီးလုံးမုန်းကြီးမုန်းပြီးလားတယူသားမဲဆုံးချတ်တော့မှလားနေရဲ့အကျိုးကြောင့်လေးမောင်ပြောပြမယ်ချစ်လူရဲ့ခေါ်တဲ့လေးချရင်ကြောင်လေးကိုခဏလောက်နဲ့လို့ဒီပါအော်ပြန်လဲလို့ချစ်ခွေပေးပါအောင်လားနောက်တယောက်တော့မချစ်လိုက်နဲ့ချစ်တွေကြာကြာမေးထားနိုင်သူရဲ့တရားဤဟောင်းလေးအလွမ်းတွေပြေပြီးကွယ်နိုင်ယူပါကွယ်တောင်းပန်ပါတယ်မေရဲ့ကိုအရှုံးလေးပေးလိုက်မယ်